Tigere, April, Sangai, and Niha, Massachusetts State, Patriot Day, no, Holiday, Yogi Picket, Miss Sinadai, Postama, Marathon, Wetchimba, Kabalong, and if you don't have a yak, so no rule, Powin, and Nick, she did the Cadley, the road, movie Sierra, then that the two papiers are a matter of our feeling. ဒီနေ့ကတော့ပြေးမယ်ပြန်မရှိတော့ကျွန်တော်တို့လည်းသွားအာမပေးနိုင်ဘူးအတင်းသူတင်းသားတော်တော်များများကတော့အလုပ်ထဲမှာကြောက်ကြကျွန်တော်တို့ TV ကပဲကြီးကြတယ်အလုပ်ထဲကနေအဲညနေပိုင်းမှာအတင်းငွေချင်းကြောက်ပါပြောတယ်ဘုံခွဲတယ်ဟောဒီဘုံခွဲတဲ့ ဟုတ်တယ်ဘုံဘွဲတာမှာတလုံးတော့ဘုံနှလုံးတော့ဘွဲတယ်ဆိုတော့အော်သွားတယ်ပေါ်စတယ်လိုမျိုးဒီလိုမာရသွန်ဆိုတာဘာမှနိုင်ငံရေးနဲ့လည်းမပတ်သက်တဲ့အချိန်ယုံရင်ကြောင့်ထင်တဲ့ဒါနဲ့မင်းလာနေရပြီးသွားတယ်ကျွန်တော်ချီပြီးမှကြည့်တယ်လူ၃ယောက်နေတယ်ပထမနာမည်တွေမပြောတော့ဘိုက်မှပြောတယ်ကလေးတယောက်စက်ကိုနှစ်အမျိုးသမီးတယောက်ရုပ်ကြောင်းမူပေးတယောက်ပြီးဥပဒါကျွန်တော်နားမှာ နော်နားမရှိသေးပါရဲ့လူနေရာတော်တော့ပြန်ရရရဲ့စိတ်မကောင်းဖြစ်ဘသူတွေကများလာပြီးတော့ဒီလိုမျိုးနားချင်အောင်လုပ်တယ်အပြစ်မရှိတဲ့သူတွေကျွန်တော်ကဘုရားကျောင်းထဲမှာနေတဲ့အခါကျတော့ခန်းပေါ်လဲတိုးလာတော့ TV မရှိတော့အတင်းနဲ့မျက်ချပြဒါနဲ့တင်းလာကနေအင်္ဂါပုတ်ဒီလိုပဲတို့လို့တို့လို့နဲ့ဖုန်းနဲ့ခေါ်ကြတယ်ပေါ့မိစီတွေကဘယ်လိုလဲအမှတော့မဖြစ်ဘူးကျွန်တော်ကတော့အလုပ်ထဲမှာပဲဆိုတော့ ကျေးဇူးတင်တဲ့အကြောင်းပြောရင်းနဲ့တောက်ကြနေမနဲ့မှာအလုပ်သွားဖို့ကျွန်တော်အတင်းတော်ကမိတ်ဆွေတချို့အလုပ်သူသွားတယ်သူတို့ကိုကားနဲ့ဝင်ပေါ့ဘူးအမြဲကျွန်တော်မှာတော့နည်းနည်း6နာရီစောကြီးသူဖုန်းခေါ်တယ်တို့ဒီအိုင်းကလုံးမသွားတော့ဟာသူတို့ဖြစ်တာလဲမှာဒီနေ့အဲနေမသိဘူးလားတဲ့မနေ့အစောကြီးပလိတ်ကဖုန်းခေါ်ပြီးတော့ငါတို့ကိုပြောတဲ့အိမ်ထဲကအိမ်ကြီးမထွက်ဖို့ဆိုတော့ကျွန်တ
and we don't know MBTA for the subway system, like alarm shut down the car. Then, to know computer, we don't need live show with GD, or stand the DNA. Alarm, a mega in the metropo, you ling our chow you, a tika got the water town, so then you got in the room. To know needed, or stand there, Nesa Chinka, the point 7 minutes left. So, I didn't know that's what you're going to do. Alarm with the big time. อ่าไอ้เนี่ยซะพี่รอตะเนกงจนอะคันเนี่ยมาเป็นคอมพิวเตอร์เนี่ยอารมณ์ชุบทันจิยัดฉิมะเป็ดอารมณ์เป็ดตัวเนี่ยอารมณ์ชัตดาวน์ลงไล่เนี่ยดูดิไอ้เนี่ยไอ้เนี่ยมันถั่วไปแล้วมาจนก็ไซเยเลยละเนี่ยตรุอ่ะเปลี่ยนๆเปียเลยฉิมะไซเยเลยเนี่ยตะเนลานี่มาปิดแต่หากูพวกตะหูนี่เราที่บ้ามาไม่เปลืองเว้ยเนี่ยจาตะเรียนญัดนี่มาFBIก็นี่พี่รอตรุไอ้นี่ လွင့်တာနဲ့အဲ့ဒီညနေမှာပဲဆယ်နာရီလောက်မှာဒီအဲချမ်လင်းနဲ့စူးခါပေါ့အင်ကြီးကိုနှစ်ယောက်ကအင်္ဂါနေပြီးတော့သူတို့ဖောက်ခွဲပစ္စည်းတွေကားတယ်ချဲပြီးတော့မှ MIT သူတို့ကိန်းဘရစ်နဲ့ MIT ကဆက်ဆက်မက်ဆာချူးဆက်အင်စတီကျူအော့ချက်နော်လော်ဂျီကိုဖြတ်ပြီးတော့မှအဲ့ဒီမှာရေးတဲ့ပုံကကမ်ပတ်စီရဲ့ကိုပြတ်တာပဲပြတ်တာပြီးတော့အဲ့ဒီနေရာတွေထွက်လာပြီးတော့လမ်းထိပ်ကစီဆိုင်မှာရှိတဲ့ကားကိုပြန်ပြီးဆွဲ ပြန်ပြီးဆွဲပြီးတော့စီမလောက်တဲ့အခါကျတော့နောက်မှအခုကျွန်တော်တို့ပြန်တည်ရတာယူရောဟိုလာဖို့ပဲ။ယူရောကဆက်လန်းနေပါတော့ဘူး။နည်းနည်းလေးလွတ်သွားတယ်။ကျွန်တော်တို့ပဲဆက်လန်းနေပါခဲ့ရ။ဟောသူကပြန်ပြီးဆွဲပြီးတော့အဲ့ဒီလူစီဆိုင်မှာတုံးချပြီးတော့သူတို့စီထည့်ပြီးဆက်ထွက်တဲ့အခါမှာဒီလူကနေသုံးဆက်တဲ့အခါမှာရဲပြီးလိုက်တယ်။ဝါတာတောင်းဆိုတာမိနစ်30လောက်ပဲဝေးမဲ့ခင်းရစ်။အဲ့ဒီ
area ကို ပတ် ပြီး တော့ ပိတ် ပြီး ရှာ Hostel မှာ ဆက် ဝေး က ပိတ် ခဲ တယ် နင်း မုံ တိုင်း က လွယ် လို့ ဒါပေမဲ့ ဒီ တစ် ခါ တော့ Governor ရော ညို့ တော် ဝင် ရော တင်း တင်း ချာ ချာ ဝင် တော့ သူတို့ အသေး အတန် ရှာ လူ တွေ က လည်း အားလုံး ကြီး လန်း ဇာတာ ဘယ်သူ မှ မ ထွက် ရဲ ထွက် လို့ သူ က ဒီ လို ကောင်း ဆုံး ကလေး ဆောင်း ထား တယ် ဆိုတော့ ချမ်း သာ ကို ထွက် ပြီး ကောင်း ဆုံး ကို က အပြစ် ခံ မှာ ဆိုလို့ အေး ဘုံ ဖျား တော် ညို့ မှာ မရှိရှိတာ ရှာ ပွေ စား ပြီး တော့ အတင်း က လည်း လွတ်မှာ ဆိုလို့ဟမ်ပြီးလိုက်ရင်တို့ရမှာဆိုလို့ကျွန်တော်တို့လည်းစောင့်ကြည့်တဲ့အဲ့ဒီနေ့လောက်နော်
ဒီမှာပေါ့ဗျာမရှိဒါပေမဲ့ဒီလိုချီးမွမ်းနေအမေရိကန်တနိုင်ငံတော့မိတ်ဆွေတွေဖုန်းခေါ်တာဖုန်းခေါ်၄၀ကျော်လောက်ကျွန်တော်ပြန်ဖြေရတယ်ဘယ်လိုလဲမသိဘူးဒီမှာတော့အေးရတယ်ပါပဲထိုင်ချီးနေတာပဲအဲ့ဒီအကုန်ရောင်းချီးပြီးတော့ညနေ6:00ကျော်လောက်မှာလစ်လောက်တဲ့တန်းမမိသေးဘူးဆိုပြီးတော့ထွက်ဖို့တော့မမိသေးဘူးဆိုတော့ထွက်လာပြီးတော့ညအရေးတဲ့အိမ်ကျွန်တော်ဆယ်လာရောက်မှာဘုရားတ
nan xiao de. Bi na de yu ban na li de. Eh. Ba za a ma kwa ko su. Chano wa le a po tet le chi chin de. Ba cha wa phak kwe yi pi si ne tan na de ko so tet lai de. Na ne ma le a ma ma shi le chi de pi si ti chao wa de we. Da me ti ti li tet pi lo chao chi de ka cha ro. Chano church ma le Russia thing ga shi do. No a ra pu cha ba chano. Raja mana mak ayam free lah, okay lah. Raja tu lah. Nama musim ni tu lah, okay. Ada orang melayu tu. Bodet tu tu lah, ya. Ha? Ni apa lo pilih ya? Ni lah, ngaruh apa tu? Inya dia ya, ya. Macam biang jilu tu lah. Ha, ini kat tenor itu tenor tu lah. Ada orang macam agent ni lah. Ngaruh tu orang nak apa? Ha ha ha, tu asyik ni. Ni ngaruh di suspek awam tu lah. Ia tu yang ngaruh nengok orang tu minat awam tu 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 lah. Eh, ni ni cakap ni kuih lah, kuih tu. Bok dia macam tu dia, ngaruh tu. Suspect is captured. Ah, and my lamb was going to be poor. I'm not sure. Anggela scholarship di Cambridge ni juga bela. Di luar juga belu jelu. Lagi, lugu tak cina se. Bahaya. Tuhaya jomji ya, bahaya tuhaya, ayah tuhaya, tuhaya tak kubir. Tuhaya tak bincin ha, tuhaya tak kubir si bukti. Kalau cina senja belum mas, tak surai ya kak. Cina lupa tu nak jambu sih le. Ya lu makau ni tuan, jangan dah lu ya. Cakap makau ni, cakap lelu ya. Atau tuan jenuh bahama belu ya. Atau seni ha, atau wujud ha, payah bikin ye. Anjing ya som, dan boleh si som gift, most valuable gift. Dah lu dah boleh beli haram, ye dah lu ni. Cepat lu cuma lu yang si dah lu ni ya seni, atau seni pun beli lah. Atau kau yang tinggi ni ni lah, payah besar jenuh yang tinggi. เราพยายามเนี่ยดิไอ้ยีจีซงอัตเต็มมุมเนี่ยซงไอ้ยาผมมันน่าดีหรอตีสีดีหรอมาตัวยงจีโก้เหมือนไอ้เสียที่ไอเดียจะกู้จะตัวอัตเต็มกูปีเย่ดิลูเย่ใส่กูจะโน้ตโน้ตขั้นมาเนี่ยแค่พยายามก็อัตเต็มปีเลยอัตเต็มเช่นเนี่ยตัววาพิจารณาเรื่องลูเรือกูตีสีเอาตีเอาลูกจากกาซาร์มานะจากกาจโน้ตอารมณ์ที่ สารังก็จะรบยันเส้นใจถือว่าจะรบเลยเลยลูกอัตเต็มเต็มหมดบ้ามาเลยไอ้ยาปีชาเรศีเรียชาเลยเนี่ยที่ตัวที่เลี้ยวจีจับไอ้ยาตันเส้นอะไรแต่เนี่ยเป็นลูกบุญยังเลยอยู่มาอัตเต็มบุญยังตีสีเลยเงินสีเนี่ยเงินโจเรศีมาสารังเช่นไอ้เนาะลูกก็สารังเย่เลยสามุกขันบีเรศีมาไอ้ยาปีเรศีแต่โมก็สีส่ง เกิดกูจะรู้ส่งเสียงอะไรค่ะพยายามก็สิ่งมันก็ไม่ใช่พยายามวันนี้ไอ้คำว่าพยายามก็ที่อัตเต็มกูใช้ยาวตู้เย็นอัตเต็มกูจะทำเตรียมพยายามอาจจะรู้ยาวสิ่งนี้ที่ย้อนตรงเสียชัดบอกว่า so love the world ตู้มาแต่บาลีโดตาจะรู้มีเชิงเรียนยาวตู้มาจะสูงยิ่งเนี่ยค่ะแต่บาลีโดตาที่พยายามจะเขียนกูรอดใจพยายามอ่ะตู้อัตเต็มกู ดูชุดเดียวจะมารู้ด้วยดูชุดเดียวโลกาจีด้วยเดี๋ยวปีไหนนะน้องงานรู้ด้วยเมนูอัตเต็กุปีมาสุดเลยพยายามจะรู้เรื่องยงจีนี่แล้วครับจะรู้ยงจีโก้ไปเรียกพยายามเมนูเรื่องอัตเต็กุมาส่งเงินพยายามส่งเงินตัวอัตเต็กุอันนี้ดีจะโตตุจะรู้ยงจีโก้ไปเรียกพยายามเพื่อ ตุ้มเนี่ยจ่าด้วยเนี่ยแต่กูตัดผู้ตุ้มมาดาวมาตุ้มดาวหนักอะจะมารู้ตุ้มเป็นหนักอะตุ้มเนี่ยแต่เฉย
As the Father has loved me, so have I loved you. Now remain in my love. This is the same. Chato chitu go shan. No, mira no chiamo. Camero got no chitte to it. Did you know a man Mahamuro Yamanabu look at you, see Lobiroma? Who yet did that? At the two pay. I do men on it to sheep. I a sheep, huh? Camero, yeah, a sheep, you go. At the cat. Camero, yeah, a mid dog with that big cat. Now, shut no one has you, Camero, and now you see. And don't know me. A ping out with chit the look at me, no, let me at it. And a minnow not a chip, my diva. A man and chip by nizzing, nizzing. Now, yeah, mid dog, like minnow. Jeeva, don't it. Charlie, chitton, you want Charlie, chili. To run your mother, chili, or Roma, a surround of my meat. He got don't you send it, huh? He got some inya, Ria, or I'm you lari. Only got don't you see, you hit one. I don't mean what I'm look on it. We got on it, chitty, eat what I'm in hope. Minimum knees in knees. Love, so I got a very deep emotion today. The emotion and teeny young. I got cool for my moody. ကျွန်တော်တယောက်ချက်တဲ့အချက်ကကိုယ့်ပုံမှာအများကြီးမူတယ်အဲ့တော့တခါတလေတချို့အခြေအနေတွေမှာကဘာမီးတော်ရင်တားဟုတ်အားတော်ချပြီးတော့နင်းတယ်မိခင်နေဖခင်နေစသည်ဖြင့်အခြေအနေပေါ်မူတည်ပြီးအချက်တွေကပြောင်းလဲတတ်တယ်အိမ်တော်ကြီးမှာသမီးစားမှာမိသားစုတွေမှာအခြေအနေပေါ်မူတည်ပြီးအချက်ပြောင်းလဲတယ်အဲ့တော့လူဟာပြောင်းလဲတတ်တဲ့သတ္တဝါဖြစ်တဲ့ဒီနေ့ချက်တွေမှာလည်းဖြန့်ကြည့်လို့မရဘူးဆိုတာရှိတယ
Remain in my love. Remain in my love. One day, remain in my love. Obey my command. You will remain in my love. ငါရဲ့ခမင်းကိုမင်းတို့နားထောင်ရင်မင်းတို့ကငါရဲ့မေတ္တာထဲမှာရှိတယ်ငါရဲ့အချက်ပေါ်မှာကြံခဲ့တယ်ဆိုတာငါသိတယ်အဲ့တော့သူ့ရဲ့အချက်မှာတည်နေခြင်းဟာသူ့ရဲ့ခမင်းကိုကျွန်တော်တို့ကဥပေးလို့နားခံရဥပေးလျံနားခံတဲ့အသက်တာဖြစ်ရအဲ့တော့ချက်သူအပေါ်ကိုသစ္စာတည်ဖို့ဆိုတာချက်တဲ့သူကငြင်းတဲ့တည်ရတယ်ကိုချက်တဲ့သူစကားကိုနားထောင်ရချက်လာပြီဆိုရင် ดูเนี่ยว่าตะหยอดเลยตรงนี้เนี่ยอ่ะที่อ่ะดูเนี่ยจုပ်ตะคูชื่ออยู่ไอ้หัวมาหัวตะจีก็หัวเเละมาชื่อแต่ไอ้หนองเนี่ยอยู่ตาเอาลูกสู้พี่รออุบีอารู้หัวเเละมาแม่ม้ากูฉะแต่แม่ม้าสกาหน้าถองเนี่ยแม่ม้ากูนาขันยะได้กูเบเนี่ยวฉิเลยสอติฉินเเละเออเปเป้เนี่ยญาเป้แม่ม้ากูจ้องยิงแม่ม้ากูฉิยิงแม่ม้าสกาหน้าถองยิงเปเป้มาเนี่ยยัด အိမ်မှာကိုနိုင်နေဆိုရင်ညာဘက်မှာမိမစကားကိုနားမထောင်ရင်ညာဘက်ရပ်ပါဆိုတော့ဘယ်လိုက်ရဲ့အခါမှာအိမ်မှာကိုချစ်တဲ့ငါခံတဲ့ဘက်မှာတကြီးကအစရောက်ကြအောင်လို့ပဲပြောရချက်ဒီဘက်မှာတော့တရားအောင်တယ်မတည့်ရမကျင်ခဲ့ဟာကျွန်တော်ကတဲ့ဟုတ်အရေးကောင်းအရေးကောင်းအဲ့ဒါတကြီးကမကျင်တတ်တော့လမ်းလေးတယ်မိမကဘာကိစ္စဘုံနေရာမှာသွားရက်နေတာဘာလို့ကဲ့မလား ဒါမျက်စိကလေးကလေးနဲ့ချက်အမိန်းမကပြောထားတယ်သူများလုတ်တိုင်းလည်းမလုပ်နဲ့။ဒါကြောင့်ကျွန်တော်ဒီဘက်မှာရက်။ဘိုဗီဒီယန်စ်နာခံခြင်းကိုချစ်တယ်ချစ်တယ်ပဲအမိန်းမအိုင်းတဲ့အတိုင်းကိုပဲမှာသွားရက်။ပြောချင်တာကဘယ်ရှင်ကိုချစ်ရင်လည်းပဲဘယ်ရှင်ခိုင်းတဲ့အတိုင်းကျွန်တော်လုပ်ရမှာဖြစ်တယ်။ဘယ်ရှင်ခိုင်းတာပါလေ။ဘယ်ရဲ့မေတ္တာကိုနော်ဘယ်ရဲ့မေတ္တာချစ်ခြင်းကိ
ဖြစ်ခဲ့တယ်အမှုမှာကြည့်မယ်ဆိုရင်သူချက်ချက်သူယုံကြည်တဲ့သူကိုးကွယ်တဲ့ဒါသာတရားတော်ဖျားအတွက်သူ့ကိုယ်သူ sacrifice လုပ်
Another second. Uzo Rebo. Human sacrifice. Imagine. Ludego, Jibuzo, Ludego, Tabima. Yago, Balam Chetales. Yeah. Taga, who ancients near Ebola? Jimaga Sabido Emma, Adadiago, then Lila, Lugo, Jibuzo, and Lila. Jacke. Not the Majans are there, Malay, I do it. Balasro, Lugo, Baluzo, legend of history channel, Chide. Tui, Lutema, she did, Tuiha, take me door, India Tanshin, Raja, you got it, Tui Masao, Tui de Ma, Tessi, Tuiko, Wai, Tessi, Ero, he do not be my Tuego, Michore. Yah, Minya Songo, Puzojin, Parigo, Puzore, or Shamu, Pambi, Puzore, Maya, Lunuri, or Yoshi, and Emma, so in the Harem with that, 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 Puzora. เอาละตรุ่ชิดเตะพะยาอะกองซုံးเนี่ยแหละตรุ่ปูซอเลยพะยาရှင်กูไนกะไอ้หลูตองเนี่ยกระบาวจันทร์คันนี้20เนี่ยมาจิเมย์ส่วนอับราฮัมอ๋อตาปีเนี่ยแต่จี้มายาเนี่ยตาดิฉิดไล่ตาพะยากะอับราฮัมเมตตาโหขอปูซอเสียตั้วงาเปล่าแต่ตองตั้วเมตตาโหงาเปล่าเปลี่ยนปูซอเอาอับราฮัมจะคุ้มมาสกาไม่ยินสั่นเลยตาโหขอพี่แล้ว อีเสกก็แลมาอภิเทนชิดีมีชิดีปูโซเสียกองละประมาณนี้ตาพยาธิคินยินสินเลยพยาโหบลาชัดตะเลยพยาโหชัดตะเอาพยาธิคินยินสินเลยเนี่ยตาโหชูเนี่ยฉิพี่တော့มาดาเนี่ยโทตัดတော့เลลี้တော့แม่เฉยมามาเอาเนี่ยตะมาแลสวยเลยกูเนี่ยโหไม่ฉิไข่งาโลจินนาจีคลีเนี่ยอัตตะมะหุดูจีคลีเนี่ยต้วยมะหุด อาโลเจนากะเมยโอบีเดียนส์เมงาโกปะตักตอกฉะตะเลงาโกปะตักงาถอมเลยสุราโกอาติจิงาโกจิอะดากะคริเยนโตโกวยเดพะยาโลเจนเนี่ยดาอะเตมะหุอะต้วยมะหุตุโกฉิโลตุโกจ่ำโลตุโกโยเนโลตุโกนาคันจินโอบีเดียนส์ดิโอบีเดียนส์โกโกจิดาจากคริตโตพะยากะโอเบมา command that you will remain in my love เองก็น่าจะฉิมมาตีโพสุราดีมาง่ายคอมเมนต์มาท่าได้ไม่รู้ดีป่ะเออแล้วส่วนเมนูอ่ะง่ายจะฉิมมาตีนี่จริงๆเนาะอภิสกาโกน้าถอมนี้อภิฉิมมาตีดโลอภิจอพยาก็ตีแท้นอกซုံးสุตองจริงล่ะก้าไหนบ่แท้ดิอัตตะโกส่งบ่บลาจอมมาน้าจริงมั้ยสุราโกรอพยาตีสุตองในอีขวดโกหลอนบ้าในหลอนบ้าสิ ดาบิเมอลูรอไดผิดสีบาเนาะโลกาจีโกสีลุกกระเดกะอินเตยะเมกวาเมเมอัตตะโกเปียะเมเมเสจินะนะบันลงมาเมเปเมออกเยเมเมดีมากะคริสโตพยาเยฮิวแมนิตี้โกปะเนาะดีเมปิวะจังโกมัตตันจิเนกะโตพยากะอ๋อเดชุยหาปุยหลุจาปิโตนะบันลงเนี่ยกั่วกะลนวาบาสิเต ตัวอโลรอไดผิดสีบาสรุปพยาก็คเมรอเยไม่มาได้ไอ้คเมรอเยอัจฉิมาคริสโตพยาตีดโลเว้เนี่ยโนแลงาอัจฉิมาตีบาเอริโลตีเห็นบาผิดมะเลยงาเยคเมโกไล่นาอ่ะบาผิดบาเปล่าเลย your joy may be complete เนโนเยเปียวชวนเนี่ยตัดฉิเนาะจวายสรเราเจอเราเนี่ยพูดในมาสกาเนี่ยอย่างฉิ Only if my joy is in you. ในโลกเราเป็นผู้ชวนสยามยิ่งแต่เสียไม่ชาบาลิสิงาเยผู้ชวนยิ่งแต่ชินเมนูแท้มาไม่ရှင်เมนูมาไอ้คอมพลีทผู้ชวนยิ่งแต่ชินอ่ะปี้สุมาไม่ถูกเด้อเรางากระโดดเปียกระโดดงากะงาเยคาเมโรสกาโกหน้าถอมเนี่ยส่วนนั้นมาจ้วยสิเอาอีตรีละโหမျိုးသားချင်းချင်းเบเนี่ยปอกตะเม โอ้โยมมาก็เลยเนี่ยเฉยไม่เป็ดสร้างจริงเลยอยู่ตามมาไอ้เสี่ยมชื่อตะเนี่ยกงคว้าที่ต้องเนี่ยแท้มาเนาะคเมรอเยอหลูได้ลุกหลูได้อย่าโหล่องเนี่ยได้คิดๆไอ้เฉยมาเป็นเลยอ่ะจ้วยไปป่าวเออไอ้จ้วยสิโหเมนโตเลยนะสกานาฉองป่าวนะสกานาฉองนี่อ่ะไอ้จ้วยอ่ะเมนโตเฉยแท้มาสิเลยเนี่ยจรุญิ่งแต่เปียวชวนยิ่งสิโหก็คริสโตพระยาเยสกาတော့นาฉองโห เอ้ยอย่าแม่มาจมูกย่ามาเอาเออไอ้จ้วยนี่สมมุติว่า
Chip,
I choose you.
အသက်ကိုနှုတ်ဖို့
This is my command. Love each other. No excuse. No excuse. Love each other. Check with Chia. And a chin hang on them, Yabu, the attention of women of Yabu says Yabu. See, look at the rule. Then Yabu's. No more directing attention of women of Yaka, the rule, Yabu. And Yabu, don't think the women of Yabu, who's are a young chick. No. ကျွန်တော်ပြားကိုပိုးွယ်နေတဲ့မင်းတို့ပြားရဲ့လမ်းပြပို့ဆောင်ရင်းမှာမိမိရဲ့အသက်တာကိုအနိုင်နဲ့ကျွန်တော်ကျွန်မအယောက်စီတိုင်းမှာရန်သူဆိုတာရှိကုန်ရှိရမယ်။မကြည့်နိုင်တဲ့ကျွန်တော်တို့ judge ကျွန်တော်တို့ကိုချစ်တဲ့ခမဲတော်ဘုရားကကျွန်တော်တို့ဒီနေ့အသက်ရှင်ခြင်းအသက်ဘယ်လူရဲ့ဘာဂစ်ကိုဘုရားရှင်ကပေးပါလေလူသားတွေရဲ့မနာခံခြင်းကြောင့်အသက်ပြတ်သွားတဲ့အချိန်မှာသားတော်ဘုရားလူရဲ့အသက်အတွက်လူအသက်မဆုံးရှုံးတော့သူ့ရဲ့အသက်ကျွန်တော်တို့ကိုဒီအသက်ကိုအနိုင်ပြီးတော့ချစ်ပါလေဒီနေ့ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းကိုလည်းဝိညာဉ်တော်ဘုရားက ထို့ထို့အသက်များကိုချစ်တတ်အောင်လမ်းပြပုံသင်ပေးပါတယ်အသက်ကိုအနှင်း၍ချစ်တော်ဖရာကိုယုံကြည်ကိုးကွယ်နေကြတဲ့ကျွန်တော်တို့အယောက်စီတိုင်းဒီအုန်းနေတူအကန့်အသတ်မရှိဘဲအသက်အနှင်း၍ချစ်တတ်သူများချစ်နိုင်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ